ဒီနေ့ယခုမြို့ပြုသမျှသောဤကောင်းမှုကုသိုလ်ဤဟုတ်ပါကကိုဤနေရာဤဌာန၌နေထိုင်လက်ရှိကြကုန်သောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့နှင့်မိဘဆရာညာတကာမအစပြု၍နေအမမြင်အနေရသောပုဂ္ဂိုလ်အပေါင်းတို့နှင့်အရာ၄မျက်နှာအရာ၈မျက်နှာအရာ၈မျက်နှာမှရှိရှိသမျှတိတိသမျှကြာကြာသမျှသောတပ်ပေတတသတ္တဝါအပေါင်းတို့နှင့်32ဘုံကျင်လေကြကုန်သောကျင်လေကြကုန်သောဝေနေယဝေနေယဒုက္ခိတဒုက္ခိတသုခိတသုခိတလူနပြမလူနပြမသတ္တဝါပေါင်းတို့အားသတ္တဝါပေါင်းတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏ကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်ထတ်တူထတ်မြထတ်တူထတ်မြအမြရကြ၍အမြရကြ၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းမာဓမ္မာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောကုသိုလ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဒေဝီယဝေးကွာ၏ကိုစိတ်နှပြချမ်းသာခြင်းနှင့်ပြည့်စုံ၍ယခုအားထုတ်နေလျက်ရှိသောဝိပဿနာသည်မဲ့ညာဖွညာတို့လင်းမြန်စွာဆေရောက်မြတ်မောပြုလွယ်နေသည်များဖြစ်နေကြ